အခန်း3လက်ဝါဟန်ပန်များရိုးသားမှုနဲ့ပွင့်လင်းမှုလက်ဝါဖြန့်ထားခြင်းကမှန်ကန်မှုရိုးသားမှုသစ္စာဆောင်တည်မှုအောက်ကျကျိုးနွံမှုတွေနဲ့ဆက်နွယ်နေတာတွေ့ရပါတယ်။ကျမ်းသစ္စာကျိန်ဆိုမှုများစွာမှာရင်ဘတ်အပေါ်လက်ဝါအုပ်ထားကြသလိုတရားရုံးမှာအစစ်ခံကြတဲ့အခါလဲလေထဲမှာလက်ဝါဖြန့်ပြီးထွက်ဆိုလေရှိပါတယ်။တမန်ကျမ်းစာကိုဘဲဘက်လက်ကကင်ပြီးညာလက်ဝါကိုခုံအဖွဲ့ဝင်လူကြီးတွေမြင်သာအောင်မြောက်ထောင်ထားကြရပါတယ်။နေဆာဒူဝကြုံတွေ့နေကြကိစ္စရပ်တွေမှာတော့လူတွေဟာလက်ဝါအနေအထား2မျိုးကိုသုံးစမြဲပါ။ပထမတစ်မျိုးကလက်ဝါကိုဖြန့်တာပါပဲ။ငွေကြေးသို့မဟုတ်အစားအစာတွေတောင်းခံတဲ့သဘောပေါ့။ဒုတိယတစ်မျိုးကတော့တစ်ခုခုကိုဆွဲကင်ရမှာဒါမှမဟုတ်ထိန်းချုပ်တားဆီးရမှာလက်ဝါကိုအောက်ဘက်စိုက်ချထားတာပဲဖြစ်ပါတယ်။လူတယောက်ဟာပွင့်လင်းမှုနဲ့ယူသားမှုရှိမရှိစူးစမ်းအကဲခတ်ရမှာလက်ဝါထားတဲ့ဟန်ကိုကြည့်တာလည်းအဖို့တန်နီးလန်းတစ်ခုပါခွေးတကောင်ဟာသူကြောက်ရတဲ့လူနဲ့တွေ့ရင်လဲစင်းကောင်းကောင်းနေတယ်လို့ပဲလူသက်တော်တွေဟာလည်းသူ့ရဲ့သဘောထားရင်တွင်းခံစားချက်ကိုလက်ဝါအမှုအရာနဲ့ဖော်ပြတတ်ကြပါတယ်ဥပမာအားဖြင့်ပဂတိယောသားပွင့်လင်းမှုရှိပါတယ်လို့သိစေချင်တဲ့ဆန္ဒနဲ့လူတွေဟာလက်ဝါနှစ်ဖက်ကိုပက်လက်လန်ပြပြီးတော့မင်းနဲ့ငါအပွင့်လင်းဆုံးပြောရအောင်ဆိုတဲ့စကားမျိုးအသုံးပြုလေးရှိတာပါလူတယောက်ကတစ္ဆာရှိရှိနဲ့အမှန်အကန်ဖွင့်ဟမယ်လို့ကြံလိုက်တာနဲ့သူ့လက်ဝါတစ်ခုလုံးပဲဖြစ်ဖြစ်တစိမ့်တဒေတာပဲဖြစ်ဖြစ်လှစ်ပြပါလိမ့်မယ်တခြားကိုအမူအရာစကားတွေလိုပဲလက်ဝါဟန်ပန်ဟာလည်းအမတ်တမဲလုံးမိတဲ့သဘောရှိရတဲ့အမျှတစ်ဖက်လူကိုအော်သူအမှန်တွေပြောနေပါလားလို့အသိဝင်စေပါတယ်မိမချင်းဒေါသအလျောက်ပါရိုက်မယ်လို့လက်ဝါထောင်ပြတာရန်ထောင်တာမျိုးကိုပဲကြည့်တိစိတ်နဲ့မတိစိတ်ရောပြီးလုံးမိတဲ့အမူအရာတွေပါပဲကလေးတယောက်ကလိန်ပြောနေရင်ဒါမှမဟုတ်တစ်ခုခုကိုဖုံးကွယ်နေမယ်ဆိုရင်လက်ဝါးတွေကိုသူ့ကြောနောက်မှာဝတ်ထားတာတွေ့ရမှာပါဒီလိုပါပဲအိမ်ထောင်ရှင်ယောက်ျားတယောက်ဟာလည်းသူ့အပေါင်းအသင်းတွေနဲ့ညာနဲ့တကောင်အပျော်ကျူးခဲ့ရာကဘယ်နေရာတွေကိုရောက်လို့ဘာလုပ်ခဲ့ရဲဆိုတာလှီးလွဲပြောဆိုရမှာသူ့လက်တွေကိုဘောင်းမိအိတ်ဒါမှမဟုတ်ဂျက်ကင်အိတ်ထဲနှိုက်ထားတတ်ပါတယ်ညာဝါဖြည့်ရှင်းမှုကိုဖုံးဖိတဲ့လက္ခဏာအဖြစ်နဲ့လက်ပိုက်ထားတာမျိုးလည်းရှိတတ်ပါတယ်ဒါကိုအကင်းပါတဲ့ဇနီးအနေနဲ့သူ့လက်အနေအထားကိုကြည့်ုံနဲ့ဒီငနဲပတ်နေပြီဆိုတာတန်းသိနိုင်ပါတယ်။ကုံသည်တွေအယောင်သမားတွေအနေနဲ့လည်းဝယ်သူကဘာဖြစ်လို့မဝယ်နိုင်တာပါလို့အကြောင်းပြတဲ့အခါမျိုးမှာသူ့လက်ဝါဘယ်လိုပုံဟန်ရှိနေတယ်ဆိုတာဖမ်းကြည့်ပြီးအပြေမှန်ကိုနားလည်နိုင်တာပါ။လက်ဝါပြပြီးမူသားစကားပြောတာကိုလူတွေယုံမလား။ဒီလိုမေးလာရင်အဖြေကတော့ယုံတဲ့လူလည်းရှိမယ်မယုံတဲ့လူလည်းရှိမယ်။မယုံသူတွေကလူကဲခတ်တတ်တဲ့လူတွေပါ။ပါဇက်ရောလက်ပါဘလောက်ပဲလိမ်အရင်ကပြောပြခဲ့တယ်လို့ပဲလိမ်လို့မရတဲ့တခြားအရေးလက္ခဏာတွေကမယိုးဖြောင်းမှုကိုအထုတ်ဖြီးပြနေမှာမဟုတ်ချပါပဲလိမ်နေကြလူတွေလိမ်နာကိုအသက်ဝင်ဝမ်းကြောင်းလုပ်ပြီးလိမ်စားနေတဲ့လူတွေအဖို့တော့ခြေစလက်စမပေါ်အောင်ပြပြရီလေးဖုံးဖိထားနိုင်တာတွေ့ရတယ်လက်ဘွားမောက်ချီလန်ချီနဲ့အထားအတူကျွမ်းကျင်အောင်လေ့ကျင့်ရာကကိုယုံကြည်မှုအင်အားတွေလည်းရနိုင်ပါတယ်လူကောင်းတွေအနေနဲ့တော့လက်ဝါထားတက်သွားပြီဆိုပေမဲ့လိန်ပြောဖို့ဝင်လေးကြပါတယ်။လက်ဝါရဲ့ဩဇာတက်ရောက်ပုံလည်းရှိပါတယ်။လက်ဘွားပြဆိုချက်ဟာဩဇာဆွမ်းအားအကြီးမားဆုံးအတန်တိတ်စကားသင်္ကေတဖြစ်ပေမဲ့ဒါကိုသတိပြုမိတာနည်းပါတယ်။မှန်မှန်ကန်ကန်သုံးတတ်ရင်လက်ဝါရဲ့အစွမ်းတကူအသုံးပြုသူရဲ့အာဏာပိုင်ဆိုးမှုလူတွေအပေါ်မှာဩဇာလွှမ်းမိုးအတန်တိတ်အမိတ်ပေးမှုတွေရရှိစေပါတယ်။လက်ဝါဟာဟန်ပန်၃မျိုးကိုအဓိကပြဆိုလေးရှိပါတယ်။လက်ဝါလှန်ပြတဲ့အနေအထားလက်မှောက်ပြတဲ့အနေအထားလက်ညှိုးညွှန်လက်တဝက်ဆုပ်တဲ့အနေအထားများပါဒီအသွင်ပြင်၃ခုရဲ့အဓိပ္ပာယ်တွေကတော့ဒီလိုပါဆိုကြပါစို့ခင်ဗျားဟာတယောက်ယောက်ကိုတစ်တာတလုံးမခိုင်းပြီးအခန်းတနေရာကိုရွှေ့ခိုင်းပါပြီတဲ့သုံးတဲ့စကားလုံးပြောတဲ့လေတံညနေသားတွေတစ်ထပ်ပဲထားလက်ဝါအနေထားပြောင်းလိုက်ုံနဲ့အဓိပ္ပာယ်တက်ရောက်မှုတွေကွာခြားသွားတာတွေ့ရလိမ့်မယ်လက်ဝါကိုပလက်လှန်ပြီးပင့်ပြတာဟာသဘောထားပျော့ပြောင်းစွာနဲ့ပန်ကြားတဲ့သဘောပါအခိုင်းခံရတဲ့သူအနေနဲ့ဒီပန်ကြားချက်မှာဖိအားမပါသလိုအောက်ကျခံခိုင်းစေတာမို့သူ့ကိုချင်းချောက်တယ်လို့လည်းမထင်ဘူးပေါ့လက်ကိုမှောက်ပြီးတော့မခိုင်းတာမျိုးဆိုရင်တော့အာနာကြီးဆိုးရရောက်သွားပါတော့တယ်ပြင်းပြတဲ့အမိတ်ဟန်ပါလာတဲ့အမျှသူဟာမခံချင်စိတ်တွေဖြင်းကနေထလာမှာပါတစ်ဆက်တည်းမှာပဲခင်ဗျားနဲ့တင့်တော်တယ်လို့သူကတုံ့ပြန်ပါလိမ့်မယ်တကယ်လို့အဲ့ဒီလူကကိုနဲ့ဒန်းတူရီတူလှုပ်ဖော်ကိုင်ဖက်ဖြစ်နေရင်မင်းကစွတ်ပြီးဟောက်နေနဲ့အလေးကွာဆိုတဲ့အပြောအဆိုမျိုးနဲ့ကလန်ကဆန်လုံနိုင်ပါတယ်။ဘ
ဘာမှမပြောတဲ့တိုင်အောက်တူတူမကြည်မနှက်မျက်နှာကိုပြမှာသိကြတယ်။လက်ဝါအုပ်မိုးပြတာထက်ပလက်လှန်ပြတာကိုပိုလိုလားကြောင်းအသိပေးတာပါ။ခင်ဗျားခိုင်းတဲ့လူကကို့အောက်ကတပည့်လက်သားအစီအပါဆိုရင်တော့သူကအလေးအနက်လိုက်နာမှာဖြစ်ပါတယ်။အဲ့ဒီလိုလက်အောက်ငင်သားတွေကိုသာလက်ဝါအုပ်မှောက်ပြီးခိုင်းတဲ့နယ်ဆိုပါတော့။နောက်ထပ်ပုံတစ်မျိုးကတော့လက်ဝါတဲ့တန်ဟာလက်သီးဆုပ်တော့မလို့ဖွားဖွားလေးကွေးထားတာကတစ်ဖက်လူကိုလက်ညှိုးတငောင်းငောင်းနဲ့နိုင်ထက်စီးနဲ့ဩစာပေးပြီးနှိတ်ကွတ်စေခိုင်းရရောက်ပါတယ်။လက်ညှိုးတငောင်းငောင်းထောင်တာမျိုးဟာစကားပြောတဲ့အချိန်မှာပြောတဲ့စကားလုံးတွေနဲ့နရီကိုက်စီးချက်ဝါချက်လိုက်တဲ့အနေနဲ့သာသုံးသင့်တာဖြစ်ပါတယ်။ဒီတော့ခင်ဗျားဟာလက်ညှိုးတငောင်းငောင်းပြောတဲ့အကျင့်ပါနေရင်တော့လက်လှန်လက်မောက်တွေရအောင်လေ့ကျင့်ပါ။ဒါမှလည်းပိုပြီးတိမ်မွေးညင်တာတဲ့သဘောကိုပြနိုင်မှာဖြစ်ပြီးလူတွေနဲ့ဆက်ဆံရေးမှာပိုကောင်းပိုပြေလည်လာပါလိမ့်မယ်။အခုနှုတ်ဆက်တဲ့လက်တွေကိုလေ့လာကြည့်အောင်။လက်ဆွဲနှုတ်ဆက်တဲ့ဒလိဟာကြောက်ခေကူအောင်လူသားတွေရဲ့အမွေတစ်ခုပါ။ဂူနေလူအချင်းချင်းတွေးကြတိုင်းမှာလက်ဝါးတွေမိုးပေါ်မြောက်ပြီးသူတို့မှာဘာလက်နက်မှကင်ဆောင်ထားတာမရှိကြောင်းတိုဝက်ယူဆောင်လာခြင်းမရှိကြောင်းပြသတတ်ကြတယ်လို့ဆိုပါတယ်။အဲ့ဒီလက်ဝါးမြောက်ပြတဲ့ဟန်ပန်ဟာရာစုနှစ်နဲ့ချီပြီးကြာညောင်းလာတဲ့နောက်ပုံစံပြောင်းလာရာကရင်ဘတ်ပေါ်လက်ဝါးတင်ပြတာအပအဝင်တခြားသောကိုယ်အမူအရာယဉ်ကျေးမှုတွေဖြစ်ပွားတိုးတက်ခဲ့တော့တာပါပဲ။ရှေးခေတ်နှုတ်ဆက်တဲ့ဟန်ကနေခေတ်မီပုံစံအဖြစ်လက်ဝါးချင်းထက်ချိတ်စုပ်ကင်ဆွဲရမ်းတဲ့အဆင့်ကိုပြောင်းလဲလာကြတာပါတဲ့အင်္ဂလိပ်စကားပြောတဲ့တိုင်းပြည်အများစုဟာအဲ့ဒီလိုလက်ဆွဲနှုတ်ဆက်တာမျိုးကိုစားတွေ့အချိန်နဲ့ခွဲခွာခါနေအချိန်တွေမှာလှုပ်ဆောင်ကြပါတယ်တယောက်နဲ့တယောက်လက်ဆွဲပြီး9ကြိမ်က6ကြိမ်တိုင်အောင်အပေါ်အောက်မြောက်လိုက်ချလိုက်လှုပ်ဆွဲကြပါတယ်။မောက်ခုံလက်နဲ့အပေါ်လန်ထားတဲ့လက်ဝါးတွေရဲ့ဖွင့်ဆိုချက်တွေကိုသိထားပြီးဆိုရင်အဲ့ဒီအနေထားနှစ်ခုနဲ့လက်ဆွဲနှုတ်ဆက်မှုဆက်နွယ်နေပုံကိုကြည့်ရအောင်။လူတယောက်အနေနဲ့အခုမှစတွေ့ပြီးထုံးစံအတိုင်းလက်ဆွဲနှုတ်ဆက်ကြမယ်ဆိုတော့ဒီအခါမှာသဘောထား3မျိုးကိုအခြေခံပြီးပုံစံတစ်မျိုးမျိုးကိုသုံးမိမှာပါပဲ။တစ်မျိုးကတော့တစ်ဖက်ကအထက်စီးယူလာတာပါ။လက်ကိုကန်လိုက်တာနဲ့တန်းသိနိုင်သလိုဒီလူဟာငါ့ကိုအထက်စီးယူပြီးဩဇာလွှမ်းမိုးဖို့ကြံနေတာပဲငါသတိထားမှဖြစ်မယ်လို့ဆင်ခြင်နိုင်ပါတယ်လိုက်လျောဆက်ဆံရမှာလဲတည်ကအလျှော့ပေးတဲ့သဘောနဲ့ငါသူ့ကိုပြန်စည်းနိုင်မှာပါငါအလိုကြသူလိုက်လို့ရမှာပဲလို့တွေးတတ်ကြပါတယ်ဒန်းတူရီတူအနေနဲ့တော့ဒီလူကိုငါသဘောကျပါတယ်တို့နှစ်ယောက်အတူလက်တွဲလို့ရတယ်ဆိုတဲ့အသည့်ဝင်လာနေကြပါဒီစိတ်ထားတွေဟာမတိလိုက်မတိဖာသာပေါ်ပေါက်လာတတ်တာဖြစ်သလိုအထက်ထက်လက်ကျင့်ပြီးတိတိကြီးနဲ့လှုပ်လာတတ်တာလည်းဖြစ်ပါတယ်။အခုပြောမယ့်လက်ဆွဲနှုတ်ဆက်ပုံနှုတ်ဆက်နည်းတွေဟာလူတစ်ယောက်နဲ့တစ်ယောက်မျက်နှာချင်းဆိုင်တွေ့ဆုံဆက်ဆံရမှာလက်တလောအကျိုးသက်ရောက်မှုရှိစေနိုင်တယ်ဆိုတာကိုနားလည်ထားစေချင်ပါတယ်။အထက်စီးယူတဲ့ပုံစံအရလက်ကိုရှေ့ထုတ်လိုက်ရာကမောက်ခုံလက်နဲ့တစ်ဖက်လက်ဝါးပေါ်အုပ်ကင်လိုက်တာပါ။ခမရဲ့လက်ဝါးကကျန်းတဲ့တပြေးညီတက်တက်ကြီးမှောက်ထားစရာမလိုပေမဲ့တစ်ဖက်လူရဲ့လက်ပေါ်ကိုတော့ပိုင်ပိုင်နင်းနင်းဖမ်းအုပ်ထားရပါလိမ့်မယ်။အတိတ်ဘက်ကအဲ့ဒီလူနဲ့တွေ့တိုင်းမှာခင်ဗျားကဦးစီးဦးဆောင်လုပ်မယ်လို့ပြောလိုက်တာပါ။အောင်မြင်နေတဲ့အထက်တန်းအုပ်ချုပ်ရေးမန်နေဂျာ54ဦးကိုစုံစမ်းလေ့လာကြည့်တယ်။52ယောက်ဟာသူတို့ကအရင်ဦးအောင်လက်ဆွဲနှုတ်ဆက်ရုံမကအထက်စီးယူပြီးတစ်ဖက်လူလက်ပေါ်အုပ်မိုးထားရကအောက်ကိုနှိပ်ဖိချခဲ့ကြပါတဲ့။ခွေးတွေဟာသူတို့ရဲ့သဘောထားပြောပြမှုနဲ့အလျှော့ပေးမှုတွေကိုမြေကြီးပေါ်ကြောလူးပြသလိုသခင်ရဲ့ခြေချတဲ့တိုးဝေပုတ်သက်ပြီးလက်ဆင်းပေးတတ်တဲ့အတိုင်းလူတွေကလည်းလက်ကိုပလက်လန်ချင်းနဲ့တစ်ဖက်သားကိုအလျှော့ပေးကြောင်းပြတာပဲပေါ့အထက်စီးယူကြီးစိုးပုံစံရဲ့ပြောင်းပြန်အနေနဲ့လက်လှန်ပေးပြီးလိုက်လျောကြောင်းပြတဲ့အဓိပ္ပာယ်ကိုစောင်းပါတယ်ဒါဟာတစ်ဖက်လူရဲ့လွှမ်းမိုးမှုနဲ့ဩဇာကိုခံပါမယ်လို့အသိပေးလိုက်ရရောက်ပါတယ်အဲ့ဒါလို့အောက်ကျခံလက်ပလက်ထားပြီးနှုတ်ဆက်ပေမဲ့စဉ်းစားစရာချွင်းချက်တွေလည်းရှိပါတယ်။ပြောခဲ့သလိုပဲလက်မှာအနာရှိတဲ့လူတွေအကြောမတန်သူတွေဟာလည်းခပ်ဖွားဖွားလေးကင်တက်တာမို့အလွယ်တကူနဲ့အောက်ကိုရောက်သွားတတ်တာပါ။ဒါကိုအညံ့ခံအလျှော့ပေးတယ်လို့မပြောနိုင်ပါဘူး။ပြီးတော့သူတို့ရဲ့လက်ကိုတန်မိုးထားအသုံးချနေရတဲ့ခွဲစိတ်ဆရာဝန်တွေအမှုပညာရှင်တွေဂီတသမားတွေဆိုရင်လည်းလက်ဆွဲနှုတ်ဆက်ရမှာတိမ်မွေ့ညင်တာတယ်။သူတို့လက်တွေမထိခိုက်ကြရအောင်ရှောင်ကျဉ်တဲ့အနေနဲ့အလျှော့ပေးတတ်ကြပါတယ်။ဘာပဲဖြစ်ဖြစ်လက်ဆွဲနှုတ်ဆက်တဲ့ဟန်ပန်တွေကိုသုံးသပ်ပြီးလူတွေကိုတန်ဖိုးဖြတ်လို့ရပါတယ်။နေရာတကာအထက်စီးကနေတဲ့လူဟာလက်ဆွဲနှုတ်ဆက်ရမှာလဲအထက်စီးပုံစံကိုအရယူမှာဖြစ်ပြီးအောက်ကျခံလိုက်လျောနေကြလူဆိုရင်လဲအလျှော့ပေးလက်နဲ့နှုတ်ဆက်မှာပါ။တကယ်လို့အထက်စီးသမားချင်းစုံပြီးဆိုရင်တော့ဘိုချင်းတွေ့သလိုတယောက်နဲ့တယောက်အပေါ်စီးရဖို့အားပြိုင်လူကြမှာဖြစ်ပါတယ်
ကြံတယောက်လက်ကိုအောက်ရောက်သွားအောင်လှန်ချဖို့ကြိုးစားရမှာပါဒီလိုနဲ့ထွက်လာတဲ့အဖြေကတော့တယောက်လက်တယောက်ညှိရင်နှုတ်ဆက်လက်တွေထောင်လျက်သားဖြစ်သွားရကဒီလူမခေဘူးပဲလို့အပြန်အလှန်လေးစားစိတ်တွေပေါ်လာကြတော့တာပါပဲဒီလိုလက်ဝါးထောင်ပြီးဖြစ်ညစ်နှုတ်ဆက်တာကိုမှဒန်းတူရည်တူနှုတ်ဆက်တယ်လို့ခေါ်နိုင်သလိုလူမဆန်တဲ့လက်ဆွဲနှုတ်ဆက်မှုဖြစ်ပါတော့တယ်တစ်ဖက်လူကစီစီပိုးပိုးနဲ့လက်ဆွဲနှုတ်ဆက်လာတဲ့အခါသူ့လက်ကိုအောက်လန်ချဖို့ခဲရင်တဲ့အပြင်ဒီလိုလှုပ်ချက်ကတိတာလွန်းလာပါတယ်ဒီအခါမှာကိုကအညံ့မခံအလျှော့မပေးတဲ့အနေနဲ့လှုပ်ဖို့ကလွယ်လွယ်လေးပါသူ့ကိုတပြန်စီးရရောက်အောင်သူ့ရဲ့ကိုရေးကိုတာပိုင်နက်ထဲကိုဖောက်ဝင်လိုက်တာပါဒီနည်းကိုသုံးရမှာလက်ဆွဲနှုတ်ဆက်ပြီးဆိုတာနဲ့ဘဲချေကိုမတိမတာလှမ်းတက်ထားရပါလိမ့်မယ်နောက်တစ်ဆင့်ကျတော့ခန္ဓာကိုယ်ကိုသူ့ဘယ်ဘက်ကိုရွှေ့ဝင်ရင်းနဲ့တပြိုင်တည်းညာချေကိုရှေ့တက်လိုက်တာပါသူ့ပိုင်နက်ကိုကျူးကျော်ပြီးသားဖြစ်သွားပါလိမ့်မယ်ပြီးတော့ဘဲချေကိုညာချေနဲ့တစ်ထက်တည်းထပ်ရွှေ့ပြီးအဲ့ဒီလူနဲ့ဆက်နှုတ်ဆက်လိုက်ရုံပါပဲโอเคပုံတစ်ပုံကိုမျက်စိထဲမြင်အောင်ကြည့်ရအောင်ညာဘက်လူကအပေါ်စီးလက်ကမ်းပေးခဲ့တယ်အဲ့တော့ဘယ်ဘက်လူကလက်ဆွဲရင်းနဲ့ဘဲချေကိုတက်လိုက်ပါတယ်ဒီနီးပရိရဲ့အရာလက်ဆွဲနှုတ်ဆက်မှုဟာခက်တင်တင်လေးဖြစ်ပြီးအညီအမျှဖြောက်တန်းထောင်မှတ်သွားမယ်ဒါမှမဟုတ်တစ်ဖက်လူရဲ့လက်ကိုအောက်ရောက်သွားစေပြီးအညံ့ခံလက်မျိုးဖြစ်သွားစေလိမ့်မယ်နောက်တစ်ဆင့်အနေနဲ့အဲ့ဒီလူရဲ့အတွင်းစည်းပိုင်တဲ့တဲကိုကျူးကျော်ဝင်မိရာကသူ့ကိုအပေါ်စီးပြန်ယူလိုက်နိုင်မှာဖြစ်ပါတယ်ညာချေတက်ပြီးတစ်ဖက်လူရဲ့အတွင်းပိုင်တဲ့တဲကျူးကျော်ဝင်လိုက်ရာကလက်ဆွဲနှုတ်ဆက်မှုဒန်းတူရည်တူပုံစံသို့ပြောင်းသွားစေတာပါတချို့ကညာတန်တွေဖြစ်နေရရင်ဘယ်ခြေလန်းစပြင်းပြီးစတက်ဖို့အခက်တွေ့နိုင်ပါတယ်။ဘာမဆိုလေ့ကျင့်ယူရင်ရတာမို့ပုံမိုလွယ်ကူပြီးနီးစနစ်တကျဖြစ်အောင်ခုနပြောခဲ့တဲ့ပုံစံတွေအတိုင်းဘယ်ခြေနဲ့စတက်နိုင်အောင်ကြိုးစားပါ။ဒါဆိုမိခွန်းကဘယ်သူကစနှုတ်ဆက်ရမလဲ။တယောက်နဲ့တယောက်ပထမဆုံးတွေ့ခါစားမှာလက်ဆွဲနှုတ်ဆက်တာဟာအများလက်ခံကျင့်သုံးတဲ့ဓလေ့ထုံးစံဖြစ်နေတာတော့ဟုတ်ပါပြီ။ဒါပေမဲ့ဘယ်သူကစလက်ကမ်းမလဲကိုကစလိုက်ရင်ရောညံ့ရာကျသွားမလားလက်ဆွဲနှုတ်ဆက်မှုဟာကြိုးစုံမှုရဲ့သင်္ကေတတစ်ခုရဲ့လို့ထည့်တွက်လိုက်ရင်စားမနှုတ်ဆက်ခင်မှာကိုပြန်မေးရမယ့်မိခွန်းတွေတန်းစီနေပါတယ်ငါဟာလက်ခံကြိုးဆိုခံရရဲ့လားတစ်ဖက်လူအနေနဲ့ငါကိုလိုလိုလားလားတွေးချင်နေရဲ့လားအယောင်ကိုယ်စားလှယ်တွေကိုတော့ဒီအချက်ကိုသင်တန်းတွေတည်တည်ချာချာပေးထားပါတယ်ဝယ်သူတယောက်စီကိုမဖိတ်ပဲကြိုတင်အသိမပေးဘဲနဲ့ရောက်သွားတဲ့အခါမျိုးမှာကိုဘက်ကစားပြီးလက်ကမ်းနှုတ်ဆက်မှုမလုပ်သင့်ပါဘူးတဲ့ဝယ်သူဘက်ကစိတ်အနှောက်အယှက်ဖြစ်ပြီးတွန့်သွားနိုင်ပါတယ်ဇုအတ္တမဆံရလည်းရောက်သွားပါတယ်လက်မခံတဲ့အပြင်ပမထုတ်ရင်ကံကောင်းတဲ့နောက်ပြီးလက်မတန်သူတွေနဲ့လက်ကိုတမိုးထားအသုံးပြုနေရသူတွေအဖို့လဲတစ်ဖက်လူကအတင်းလက်ဆွဲနှုတ်ဆက်လာတာမျိုးကိုလက်မခံတတ်ကြပါဘူးဒါကြောင့်လဲအယောင်တင်တဲ့သားတွေကိုတစ်ဖက်ကစပြီးနှုတ်ဆက်လက်ကမ်းလာတာစောင့်ရင်ပိုကောင်းကြောင်းပြောပြီးဘလို့မြလက်ဆွဲနှုတ်ဆက်ပုံပေါ်မလာရင်နှုတ်ဆက်တဲ့အထိမ့်မှတ်ဦးညွန့်ယုံခေါင်းညိတ်ယုံလေးပဲလုပ်ပြပါလို့မှားထားကြလေရဲ့လက်ဆွဲနှုတ်ဆက်ပုံတွေလည်းအမျိုးမျိုးရှိပါတယ်လက်ခုံကိုစုပ်ပြီးအုပ်မိုးတွန်းဖိလာတာဟာအလွန်ရန်လိုစော်ကားရာရောက်ပြီးတစ်ဖက်လူကိုတန်းတူဆက်ဆံခွင့်မပေးသလောက်ပါပဲဒီပုံစံဟာနိုင်ထက်စီးနှင်းနဲ့ဩဇာလွှမ်းမိုးတတ်တဲ့အမျိုးသားတွေကျင့်သုံးနေကြဖြစ်တယ်။အဲ့ဒီလူကစနှုတ်ဆက်တက်ပြီးအပေါ်စီးကဖမ်းဆုပ်ထားတဲ့အပြင်တစ်ဖက်သားမလှန်နိုင်အောင်လက်ဖြန့်အားလက်မောင်အားတွေပါသုံးပြီးဖိထားတတ်ပါသေးတယ်။အဲ့ဒါလိုနိုင်လိုမင်းထက်လှုပ်လာတာကိုပြန်တိုက်တဲ့နီးလန်းတွေအများကြီးရှိပါတယ်။ညာချေတက်ပြီးသူ့ပိုင်နက်ထဲဝင်လိုက်ရာကသူ့လက်ဆွဲထားတဲ့ပုံစံကိုပြတ်အောင်လုပ်တဲ့နီးဒါကတနည်းပါဒါပေမဲ့ဟိုလူကအားကောင်းမောင်းတန်ဖြစ်နေရင်အဲ့ဒီနီးပြူဟာကိုသုံးဖို့မလွယ်ဘူးလေအဲ့ဒီတော့ရိုးရိုးလေးနဲ့ပိုကောင်းတာကတော့တစ်ဖက်ကကန်းလာတဲ့လက်ပေါ်အုပ်ကင်လိုက်ပြီးနှုတ်ဆက်လိုက်တာပါဒါဆိုရင်ကိုကအပေါ်စီးပြန်ရလိုက်သလိုသူ့ထက်သားတယ်ဆိုတာလေပြလိုက်နိုင်တယ်ဆိုရမယ်တခုတော့ရှိတယ်ဒီလောက်ရဟာဘိုကြစိုးမိုးလိုသူကိုစိတ်ကတိကအောင်ဖြစ်သွားစေပြီးအခင်အမြင်ပြတ်သွားစေနိုင်တာမို့အခြေအနေအရတတိကြီးစွာထားပြီးလှုပ်သင့်ပါတယ်တစ်ဖက်လူရဲ့နှုတ်ဆက်လက်ကိုကလက်ခုပ်တံလက်နှစ်ဖက်အုပ်ပြီးဆွဲကင်နှုတ်ဆက်တဲ့ပုံစံကိုနိုင်ငံရေးသမားတွေနှုတ်ဆက်နည်းလို့ခေါ်တွင်ပါတယ်။တစ်ဖက်လူကိုယူသားမှုနဲ့ယုံကြည်စိတ်ချလောက်တဲ့အကြောင်းထုတ်ဖော်ပြသတဲ့သဘောပါ။ဒါပေမဲ့တွေ့ခါစားမိတ်ဆွေတစ်တယောက်ကိုအဲ့ဒီလိုသွားနှုတ်ဆက်မိရင်အကျိုးဆက်ကပြောင်းပြန်ဖြစ်သွားပါလေရော။တစ်ဖက်လူအနေနဲ့မယုံသင်္ကာနဲ့စိုးရိမ်စိတ်တွေပေါ်ပေါက်လာနိုင်နေဆိုပါတော့လက်နှစ်ဖက်နဲ့အုပ်ပြီးနှုတ်ဆက်တာမျိုးကိုနဲ့ရင်းနှီးပြီးသားလူတွေကိုသာသုံးသင့်ပါတယ်
တချို့နှုတ်ဆက်ပုံတွေကြတော့ငါးသေးကောင်ကြီးလိုအသက်မပါဖော်ရည်လိုက်လဲမှုမရှိပါဘူးအတိအကျပြောရရင်လက်ကအေးဒီအေးဆက်နဲ့ရေခဲရိုက်ထားတဲ့အတိုင်းဒီလိုလက်မျိုးကိုကန်ရတာဟာပေါ့ပြက်ပြက်နဲ့ဘာလှုပ်ရှားမှုအရသာမှမရှိတဲ့အတွက်အင်မတန်လူကြိုက်နေပါတယ်အဲ့ဒီငါးသေးလက်ပိုင်းရှင်အများစုဟာစိတ်သက်ပြောညံ့မှုကိုထုတ်ပြသလိုဖြစ်နေပါတယ်အထူးသဖြင့်သူတို့လက်ကိုအောက်ကျခံလက်အဖြစ်ရောက်အောင်အလွယ်တကူလှန်ချပစ်လိုက်လို့ရလို့ပါအံ့ဩစရာကောင်းတာကဒီလိုငါးသေးလက်ပိုင်းရှင်အတော်များများဟာဒီလိုလက်မျိုးသုံးလို့သုံးမိမှန်းတော့မသိကြပါဘူးကိုယ့်ဘာသာကိုဂရုတစိုက်မသုံးသပ်မိတာပါဒီတော့ခင်ဗျားရဲ့နှုတ်ဆက်လက်တွေဘယ်လိုနေသလဲဆိုတာမိတ်ဆွေရင်းချတွေကိုမေးမြန်းပြီးလိုအပ်ရင်အနာဂတ်အတွက်စင်ချင်ပြုပြင်ဖို့ကောင်းပါတယ်တန်လက်နဲ့ညှစ်တာဟာကြမ်းတမ်းရိုင်းပြသူတွေရဲ့ရန်စစော်ကားတဲ့သင်္ကေတအမှတ်အသားပါကံမကောင်းပုံကအဲ့ဒီလိုတအားဖြစ်ညစ်တဲ့နှုတ်ဆက်မှုကိုထိထိရောက်ရောက်တုတ်ပြန်တဲ့နည်းမရှိသေးပါဘူးတကယ်တော့ဒီလိုရန်ကားလာတဲ့လူကိုပါဇက်ကဆဲချင်ဆဲဒါမှမဟုတ်နှာခေါင်းရိုးကျိုးအောင်လက်သီးနဲ့ထိုးပစ်လိုက်ရုံပဲရှိပါတော့တယ်အပေါ်စီးနဲ့လက်အုပ်ပြီးဖိတွန်းတဲ့ပုံစံလိုပဲလက်ကြီးတောင့်ခံပြီးတွန်းတာမျိုးဟာလည်းပိုကျစိုးမိုးချင်တဲ့လူရန်ကားတွေတုံးတက်တဲ့ပုံစံတစ်ခုပါသူ့ရဲ့အထူးရည်ရွယ်ချက်ကတော့တစ်ဖက်သားကိုသူနဲ့ဝေးရာတွန်းထားရင်သူ့ရဲ့အတွင်းပိုင်နက်ကပထုတ်ထားဖို့ပဲဖြစ်ပါတယ်ဒီပုံစံကိုလူနေကျဲတဲ့ဒေသတွေကတောသူတောင်သားတွေဟာသူတို့ရဲ့အပြင်ပိုင်နက်ကိုကာကွယ်တဲ့အနေနဲ့အသုံးပြုတတ်လေရဲ့တောသားတွေနှုတ်ဆက်တဲ့အခါမှာတော့ကိုရှေ့ကိုင်းညွတ်လို့ဒါမှမဟုတ်ခြေတစ်ချောင်းထဲပေါ်အားပြုပြီးရက်တက်ကြပါတယ်လက်ဖြားလေးတွေကိုသာဖမ်းဆုပ်တဲ့ပုံစံဟာလက်ဆန့်တွန်းနှုတ်ဆက်တာနဲ့မချာပုံစံမကျဘူးလို့ဆိုရပါမယ်တစ်ဖက်လူကိုမမီမကန်းလွဲချော်ပြီးဖမ်းကင်တဲ့သဘောလည်းဖြစ်ပါတယ်နှုတ်ဆက်သူဟာစိတ်အားထက်သန်မှုနဲ့စိတ်ပါဝင်စားမှုကိုပြလိုက်ရာရောက်ပြီးသူ့ကိုယ်သူယုံကြည်မှုလျော့နေသွားစေပါတယ်စင်စစ်တော့လက်ဆန့်ပြီးတောင့်တွန်းထားတဲ့ပုံစံလိုပဲလက်ဖြားကိုစုပ်ကိုင်းနှုတ်ဆက်တာဟာလည်းတစ်ဖက်လူကိုသူနဲ့ခက်ခွာထားပြီးသူ့ပိုင်နက်ကိုချဲ့ထွင်တဲ့ရည်ရွယ်ချက်ပါပါတယ်နှုတ်ဆက်သူကအနှုတ်ဆက်ခံရဲ့လက်ကိုသူ့ဘက်ဆွဲယူရမှာတော့အတိတ်ပဲနှမျိုးထွက်ပါတယ်ပထမတစ်ချက်ကနှုတ်ဆက်သူဟာမလုံမလဲနဲ့သူ့ကိုယ်သူစိတ်မချတဲ့အသွင်ရှိနေပြီးသူ့ရဲ့အပြင်ပိုင်နဲ့ဆက်ဆံရေးနယ်ပယ်ထဲမှာတစ်ဖက်လူကိုဆွဲထားတာပိုလုံခြုံစိတ်ချရတယ်လို့ထင်လို့ပါပဲဒုတိယအနေနဲ့တော့နှုတ်ဆက်သူဟာအတွင်းပိုင်နဲ့ချင်းချင်းလေးနဲ့လူချင်းကပ်နေတတ်တဲ့လူမျိုးဖြစ်ပြီးသူ့သဘာဝဓလေ့အတိုင်းကျင့်သုံးပြုမူတာပါလက်နှစ်ဖက်စလုံးအသုံးပြုပြီးကင်ဆုံနှုတ်ဆက်မှုရဲ့ရည်ရွယ်ချက်ကတော့ကိုချင်းစာမှုကျင်နာမှုယိုသားမှုယုံကြည်မှုတစ်ဖက်လူအပေါ်လိုက်လဲမှုတွေကိုပြသပါတယ်ဒီနေရာမှာထူးခြားချက်နှစ်ရပ်ကိုသတိမူဖို့လိုပါတယ်ဘယ်ဘက်လက်ဟာနှုတ်ဆက်သူရဲ့ပိုကဲတဲ့ခံစားမှုကိုဖော်ထုတ်ရာရောက်တယ်လို့တစ်ဖက်လူကိုကင်တွဲတဲ့နေရာမှာပုတ်တက်မှုစုံညစ်မှုတွေအရာသူ့ခံစားမှုအချိုးအစားအနေအများကိုသိစေနိုင်ပါတယ်လက်နှစ်ဖက်စလုံးကိုသုံးပြုပြီးတော့မှနှုတ်ဆက်ရမှာလက်နောက်တစ်ဖက်ဘယ်ဘက်လက်ကဘယ်ဘက်တထောင်ကိုဖမ်းကင်လိုက်တဲ့ပုံကလက်ကောက်ဝတ်ကိုစုပ်ကင်လိုက်တဲ့ပုံထက်ပိုပြီးတော့လေးနက်တဲ့ပုံပြပါတယ်နောက်တစ်မျိုးရှိပါတယ်ညာဘက်လက်နဲ့နှုတ်ဆက်နေရင်ကဘယ်ဘက်လက်ကပခုံးကိုကင်လိုက်တဲ့ပုံဟာလဲလက်မောင်းကိုကင်တဲ့ပုံထက်ခံစားမှုပိုကြောင်းပြဆိုပါတယ်ဒုတိယအချက်ကနှုတ်ဆက်သူရဲ့ဘယ်လက်ဟာတစ်ဖက်လူရဲ့အတွင်းပိုင်နဲ့တာမကအသားချင်းမှထိတဲ့အထိနေကြော်စီးဖောက်ဖြစ်နေတာကိုတွေ့ရပါလိမ့်မယ်ရေဘူးရအပြင်လက်ကောက်ဝတ်နဲ့တထောင်စစ်ကိုင်းတာတွေကိုအရင်နီးဆုံးမိတ်ဆွေတငယ်ချင်းတွေဆွေမျိုးသားချင်းမိသားစုတွေသာလက်ခံတတ်ကြတာပါလက်မောင်းနဲ့ပခုံးကိုင်တဲ့အဆင့်ကြတော့ပိုပြီးအတွင်းကျတဲ့ပိုင်နဲ့တော်ယုံလူအထိမခံနိုင်တဲ့ကိုခန္ဓာအစိတ်ပိုင်းဖြစ်သွားပါပြီတယောက်နဲ့တယောက်စိုးတူကောင်းဖက်သဘောထားတူတူချင်းသာသုံးလေးရှိပါတယ်ကိုစီရင်တွင်းကတိနာလဲမှုနဲ့ယိုဖိတ်ရှန်ထွက်လာတဲ့ခန်းစားမှုတွေမရှိဘဲနဲ့တော့လက်နှစ်ဖက်ကင်ပြီးသွားမနှုတ်ဆက်ပါနဲ့တစ်ဖက်ကတန်တရားဝင်ပြီးအထင်လွဲသွားမှတေးချပါတယ်မဲဆန္ဒရှင်တွေကိုခုလိုဖက်လဲတခင်တရင်တနီလက်စုံကင်နှုတ်ဆက်မိတဲ့နိုင်ငံရေးသမားတွေဟာကိုယ်တည်တွင်ကိုတူးမိတယ်လို့ဖြစ်တာပါပဲဝဲသူအစ်စ်နဲ့တွေ့စမှာလက်နှစ်ဖက်သုံးပြီးနှုတ်ဆက်မိတဲ့အယောင်သမားတွေဟာလည်းညင်းဆန်ခေါင်းခါခြင်းနဲ့အပြစ်ပေးခံရတတ်တာကိုသတိထားကြဖို့ပါပဲ